မင်္ဂလာရှိသောနေ့ခင်ပါလို့ကျွန်တော်နှုတ်ခွန်းဆက်ပါတယ်။ဒီနေ့ဖေဖော်ဝါရီလ12ရက်နေ့ခေါင်းစဉ်ကိုကျွန်တော်လေ့လာကြမှာဖြစ်ပါတယ်။အဖွင့်ကျမ်းချက်ကိုကျွန်တော်ဘယ်မှာတွေ့ပြီးထားတယ်လဲဆိုတော့ခိရှအနာဂတ်ကျမ်းခန်းကြီး55အငယ်1မှာဖြစ်ပါတယ်။ကျွန်တော်စိတ်နှလုံးတကားဖွင့်ပြီးတော့နှလုံးသွင်းထားကြပါလို့ခိရှအခန်းကြီး55အငယ်1မှာဘယ်လိုပြောထားလဲဆိုတော့အစာမဟုတ်သောအရာကိုသင်တို့ငွေကို၎င်းအမွတ်မပြေနိုင်သောအရာကိုသင်တို့အုပ်စာကို၎င်းအပေကြောင့်ကုန်စီကြသည်။ငါစကားကိုစိစိနားထောင်လျက်ကောင်းသောအစာကိုစားကြလော့။သင်တို့၏ဝိညာဉ်သည်ခြုံသောအရာတို့၌မိမိကိုယ်ကိုငွေလျော်စေလိမ့်မည်လို့နှုတ်ကပါတော်ကဖွင့်ဆိုထားပါတယ်။တို့ပထမအဆုံးလူသေးစွာဥညွတ်ပြီးတော့ဆုတောင်းဆက်ကကြပါလို့အစီအစဉ်ကိုအထက်ကောင်းကြီးဘုံတိုင်းရှိတော်မူသောကျွန်ုပ်တို့ဤပါတော်ရှင်ကြီးစွာကြောင့်တ냐လုံးရင်ကတော်ရိတ်အောင်၌အနည်းကင်းစွာအနာယူခုံလုံးခွင့်ရသည့်အပြင်ကြီးစွာတော်နှစ်တည့်ရကိုကျမ်းမှာပျော်ရွှင်စွာနှုတ်ခံစားခွင့်ရသည့်ကိုရရှာကြီးစွာတည်းမှာဤတနစ်တာဤလုပ်ငန်းတို့မွန်ရောက်ပြီးကိုစိတ်နှလုံးသုံးပါအာလောကရှင်လက်တို့ယခုဆက်ကအနံ့ကြပါဤကိုရရှင်ဖျားလက်ခံတော်မှာအသုံးပြုတော်မှာတနစ်တာဤလုပ်ငန်းများကိုအောင်မြင်စွာလှုပ်ဆောင်နိုင်ရသောအခွင့်တကူခွာကိုရှင်ပေးသနာတော်ပါဤမင်းရဲ့ကျွန်တော်လိလာသွားမိနန်းနဲ့အောင်တည်င်းစကားကိုလေးလေးနဲ့နဲ့နားလည်သိရှိပြီးမိမိတို့အသက်တာ၌ပြန်လည်အသုံးပြုလျက်သူတစ်ပါးတစ်ဆက်ပြန်လည်ဝေမြအသက်ရှင်နိုင်သောသားသမီးများအသီးသီးဖြစ်နိုင်ဝေရန်ကိုရှင်မာဆာကောင်းကြီးပေးလမ်းပြပို့ဆောင်တော်မူမိကြောင်းတပါးရောသားတော်ကက်တင်ရှင်သခင်ခရစ်တော်ဖျား၏နာမ၌အလွန်ယိုသည်လေးမြစွာဆုတောင်းဆက်ကအနံ့ပါ၏ဂျေဇုရှင်ဖပါရတဲ့အာမင်ဒီနေ့ကျွန်တော်လေ့လာသွားမယ့်ဖေဖော်ဝါရီလ12ရက်ရဲ့နည်းနည်းဟိုခေါင်းစဉ်ကလွန်စွာရှံပယ်ခြင်းပဲဖြစ်ပါတယ်။ညတနေ့မှာကျွန်တော်6နှစ်အရွယ်အချိန်ခါတော့မိသားစုကျွန်တော်ရဲ့မိသားစုတွေနဲ့ဒီတောစခန်းတစ်ခုကိုသွားခဲ့ပါတယ်။အဲ့တောစခန်းတစ်ခုဟာဆိုလို့ရှိရင်အင်မတန်မှတော်နဲ့ထဲမှာသူတို့လှုပ်ဆောင်เนาะကျင်းပလာဖြစ်ပါတယ်။ကျွန်တော်က6နှစ်အရွယ်ဆိုတော့ငယ်ငယ်လေးပဲတိတ်ပြီးတော့တော့အတိတရားမပြည့်စုံနေတဲ့အရွယ်ဖြစ်ပါတယ်အဲဒါကျွန်တော်ကတော်ထဲမှာသွားပြီးတော့တော်သဘာဝတွေကိုအင်မတန်မှနော်ချစ်ခင်ကြိုက်နှင်သက်တဲ့အတွက်ကြောင့်တော်နဲ့ထဲမှာသွားပြီးတော့စူဇန်လိလာခြင်းနဲ့စိတ်တွေကတဖွာဖွာပေါ်လာပါတယ်အဲဒါနဲ့ကျွန်တော်တယောက်တည်းတော်ထဲကိုထွက်သွားတယ်ထွက်သွားတဲ့အခါမှာနော်တခုခုကိုတိုက်မိပြီးတော့အဲ့ဒီအထဲကနေပြီးတော့ကျွန်တော်ရဲ့မျက်ခွန်အရာတခုကကိုက်လိုက်ပါအင်မတန်မှနာကျင်တဲ့အတွက်ကြောင့်ကျွန်တော်စဉ်းစားချိန်မရလိုက်ပါဘူးချက်ချင်းပဲပြန်လှည့်ပြီးတော့နာကျင်တဲ့အတွက်ကြောင့်တဲရှိတဲ့နေရာကိုကျွန်တော်မိဘတွေတဲရှိတဲ့နေရာကိုပြန်ပြေးလာခဲ့ပါတယ်အာကိုတကြီးနဲ့တဲပြန်ရောက်တဲ့အခါမှာတော့ခဏလေးနေပြီးတော့အဲ့ဒီနာကျင်တဲ့နေရာကနေတက်တာသွားတဲ့အခါဒုတိယချိန်ပြန်လဲစွန့်စားခြင်းနဲ့စိတ်လဲပေါ်လာပါတယ်အဲ့လိုနဲ့ဒုတိယချိန်ခုနတော်တဲ့တဲနေရာကိုပဲပြန်သွားပါတယ်သွားပြီးတော့ဒုတိယချိန်ပြန်တိုက်မိတယ်တိုင်မိတဲ့အခါမှာဒီတစ်ခါလဲကျွန်တော်လေပင်းမှာအင်မတန်မှနာကျင်တဲ့ထိုးနှဲမှုတခုခံစားရပါတယ်။ဒါနဲ့ကျွန်တော်လည်းဒုတိယအချိန်ပြန်ပြီးတော့လှည့်လာခဲ့ပါ။အဲ့ဒါဘာလဲဆိုတော့တော့ကိရွက်တွေအစိမ်းတွေအောက်မှာဖုံးကွယ်နေတဲ့ပြားအုံတခုပဲဖြစ်ပါတယ်။တက်ခေါင်းပြားဖြစ်ပါတယ်။အဲ့ဒီပြားကိုက်တာအင်မတန်မှနာကျင်ပါတယ်။ဒါပေမဲ့ကျွန်တော်ကအမှမရှိပဲဒုတိယအချိန်တော့ပြန်လည်ပြီးအဲ့နေရာကိုသွားတယ်။ဒီတစ်ခါလဲပြန်ပြေးလာတာပါအင်မတန်နာကျင်ပြီးတော့တချို့ကတော့ထင်ကြလိမ့်မယ်ပြားတုတ်ခံရတာဒီကလေးကနာပြီးတော့မူလနေကိုနေရာကိုပဲပြန်လာပဲဆိုတော့သူတို့သိနေတယ်ဒါမှမဟုတ်ရင်ခံခဲ့မှုဖြစ်တဲ့အတွက်ကြောင့်တစ်ခါတည်ပြင်ဖို့နားလဲဆိုသလိုနောက်ဆိုမလုပ်ချင်ပဲနဲ့တေချာစုံစမ်းပြီးမှလုပ်အောင်ဒီကလေးကိုအမှားရစေလိမ့်မယ်လို့เนาะကျွန်တော်တို့ထင်တာကြပါတယ်ဒီလိုပဲကျွန်တော်တို့လူသားတွေဟာအမြဲတမ်းစင်ကျင်တုံတရားနဲ့မနေထိုင်ကြပါဘူးเนาะမလုပ်ဆောင်ကြပါဘူးတခါတည်းရန်ကျွန်တော်တို့ဒီလမ်းတလမ်းကိုပဲတခါပြီးတခါရှောက်ပြီးတော့ကျွန်တော်တို့ဘဝအသက်တောင်နာကျင်စီပါတယ်ဆိုတာကိုအဖြေတွေ့ဖို့အခောက်အောက်ခုနလူငယ်လေးပြားတုတ်ခံရတယ်လို့ကျွန်တော်တို့လည်းခံစားခဲ့ရပါတယ်ခေရှားအနာဂတ်ကျမ်းခန်းကြီး50နှစ်အငယ်3မှာဘယ်လိုပြောထားသလဲဆိုတော့ထာဝရဘုရားမူကားတင်တို့သည်ကို့ဖိုးငွေကိုမရဘဲကြုံခံရသည်ဖြစ်၍ငွေမပြီးဘဲရွေးချင်းတို့ရောက်ကြလိမ့်မည်တို့တမာကျန်းစာကဖွင့်ဆိုထားပါတယ်ဟေရှာပြောတာမှန်ပါတယ်ဒီနေ့ကျွန်တော်တို့ငွေမကုန်ပဲနဲ့
ကိုယ့်ဘဝမွေမရပဲတဲ့ကျွန်တော်တို့ကပုံကူတယောက်စီမှာကျွန်ခံတာဖြစ်ပါတယ်ဒီဆရာ90 90ငွေနဲ့မှာအဖွင့်ကျန်းနဲ့မှာပြောထားတယ်လို့ပဲဘယ်လိုပြောထားလဲဆိုတော့ဒီနေ့ကျွန်တော်တို့တွေကအစာမဟုတ်တဲ့အရာအတွက်ငွေတွေအများကြီးကုန်ခံကြပါတယ်အစာမဟုတ်တဲ့အရာဆိုပါလေပြောကြတော့အများကြီးရှိပါတယ်အစာမဟုတ်တဲ့အရာဆိုတော့ကျွန်တော်ကိုယ်စီလေးအရဲ့ဒါတွေကအစာမဟုတ်ဒါပေမဲ့လူတွေအင်တာမတ
ဒီရပြဿနာကြီးတစ်ခုဖျားသိခင်ကျွန်တော်တို့ထောက်ပြနေပါတယ်လိန်လယ်မှုနဲ့ကျွန်တော်တို့ထောက်ရအသက်ကိုဖျားစီမှာလေလိုက်တာနဲ့ပြဿနာကိုကိုဟာကိုဖြေရှင်းနိုင်မယ်လို့ကျွန်တော်ခံစားမှုရရှိလာစီပါတယ်ကျွန်တော်တို့ကပျောက်ဆုံးနေတဲ့အပြစ်သားဘာလားဆိုတာဟိုရှာဖွေနားလည်ဖို့ခက်ခဲစီပါတယ်ကိုနီးလန့်ကိုရှာချင်းအားဖြင့်ကိုနီးကိုဟန်နဲ့ဒီအရာတွေကနေပြီးတော့ကျွန်တော်တို့ဟိုကြိုးစားရှ
ตัวชูก้าก้าวมุกุดูชิคันเนี่ยบาดาที่อาศัยอยู่ตัวจ้าเลยตัวชูจ้าเลยงูยีเนี่ยตัวชูจ้าเลยอาณาเรเนี่ยตัวชูจ้าเลยเลี้ยงเปียวปลาเนี่ยตัวชูจ้าเลยเลี้ยงเปียวปลาเนี่ยตัวชูจ้าเลยกงบกาตนาเนี่ยดามเอาเปียวสมุสาทูเนี่ยบูดีลูกยาฤศีอยู่ตัวจ้าบาร์เลยเนี่ยเวจรูบาเวตุยเลยสุรอลูเล่าเด็กพี่ชินเชอฤศีละเลี้ยงเลือดเวพี่บาร์ กูบอกมึงว่าไม่อยากไปที่นี่จันนรุว่าสารมันน่าเอ็ดเล็กกว่าเดิมอ่ะจงแค่นี้จ้าวะเลยซีจีเราเสียบีโร่จันนรุบอกว่ากูคงส่งซีจ้าวะเลยอันนั้นก็เราที่อยากรู้ว่ายังแข็งอะไรเว้ยจันนรุสารลองซีดีบาอามาแข็งเชื่อมาไม่เป็นไรเนี่ยอยากรู้เพื่อว่าเอ้ยจันนรุยิงอะไรเข้ามาเป็นเลยต้องนี่ดูสร้างอะไรต้องนี่อะไรดูยิงงั้นไม่เป็นไรเนี่ยทับอยู่สาหัสว่าเลย ทับีทับีจันรู้สารลองสิบาร์เลยพี่อันนี้อะไรจันรู้ตีดีจ้าจ้าดีปีท้าวะเลยปีสูเลยปีต้นเอาพี่เชื่อว่าดีเล่นจะเล่นไม่ใช่วะเลยตัวเอสก้าวเสียดสุดๆน่าท้องบีโร่คริโตก้าวได้หมดพอปีเลยตัวเอลิวเอซ่าแชมเปียเลยปีว่าส่งเลยเนี่ยมีดามะมีมีโลโก้มุ่ยเลียวสิบุพี่บาร์เลยคริโตเอปีว่าส่งเลยเนี่ยมีดาร์โรเจ้าเอามาคุโรบีโร่เปียวเชียนเชียงหัวมียาวเชียง ยังแต่เชื่อว่าอยากอยู่ในใจเลยนี่กูมองมาเลยพี่จะว่าดีลูกทีมเนี่ยนั่นเองว่านี่ว่าจะรู้อาบีไต่ตัวนู้นสุดท้ายเลยแต่โนอาลูกบอกว่าพี่อาจจะเก่งช่วยว่ามีอาบีอะไรก้าวยิ่งหลังพี่อาจจะต้องลองชาบีมาซาบารีลูกจะรู้เนี่ยสู้มุกกองต้องบีบาร์เลยพี่อาจจะเก่งก้าวยิ่งบีบาร์ดีอาเมน